ရိသတ်တွေအားလုံးပဲမင်္ဂလာပါနေ့စဉ်တင်ဆက်ပေးနေကြဆန်းနေရဲ့ celebrity update news စီစဉ်ကနေပြန်လည်ကြိုဆက်လိုက်ပါတယ်ကျွန်မကတော့ပန်းနုခိုင်ပါပထမဆုံးအနေနဲ့တင်ဆက်ပေးရှင်တာကတော့တရုတ်ဆောင်ရန်ကျော်နဲ့အဆိုရမိခလာတို့နှစ်ယောက်ရဲ့အခွင့်အင်တီးဗျူးလေးပါတုံရပေါလောင်ကျော်ဇက်ကမှာပါဝင်ထားတဲ့အဆိုရမိခလာနဲ့အတူတူတရုတ်ဆောင်ခွင့်ရခဲ့တဲ့ရန်ကျော်တို့ကဇက်ကအမတ်တရားအကြောင်းတွေနဲ့ဘာကြောင့်ဇနင်းဖြစ်သူနဲ့အတူတူတရုတ်ဆောင်ဖြစ်ခဲ့တာလဲဆိုတဲ့ခန်းစားချက်တွေကိုတော့အခုလိုပဲကြည်နွန်းကိုပြောပြခဲ့ပါတယ်ရှင့်။အော်ချစ်ငယ်ဟိုမအီဝင်းတို့ကနေချစ်ငယ်ဟိုအဲ့ဒီကြီးစရာကားလေးဟော့ရှော့တော့လေရိုက်ခဲ့လိုက်တာပေါ့။ဆိုတော့ပြောရက်ွက်ပင်းရင်မလေးလေကြီးစရာကားလေးတွေပောက်တယ်လေ။ဆိုတော့ချစ်ငယ်ကလည်းဒီကားကိုသူကရိုက်စေချင်ပါတယ်။မအီဝင်းကိုယ်တိုင်ဖိတ်တာပါ။ချစ်ငယ်ကလည်းချစ်လို့တော့ character တွေအားလုံးကလေချစ်ငယ်တဲ့ရက်ခင်းတဲ့လူတွေပဲလေ။ဆိုတော့ရိုက်ဖြစ်သွားတယ်ပေါ့တနည်းရယ်မတရားရယ်ဟိုနေရှိရယ်ဘုရားကြီးပဲနောက်နေပြန်လိုက်ဟိုခိုင်သိကြီးတို့ဟိုမခိုင်လေးတို့တက်ပြီးတော့မမကိုတို့တချို့ကတတွဲကိုအဲ့မှာဆိုတော့ကားရိုက်ပြရတဲ့ရီကြပျော်ကြဆိုအခုတည်းစိတ်ထဲမှာစွဲနေလို့ပဲဒုက္ခလေးလို့လားဒုက္ခလေးပြောလေးလက်မောင်းလက်ကြောင်းကြောင်းမောင်းဒုက္ခလေးပြန်လို့လားလို့ဟောအခုပြောပါဟိုအခုဘာပြောမိမနာကတ်နေရပျော်နေတာပဲလေမိမနန်းလေပျော်လေပဲတမန်ဟုတ်တယ်ကျန်တာမလုံးရရင်သူ့နောက်လိုက်ရင်ပျော်နေတာရောတမန်နောက်တမန်ယူမလားနောက်တမန်အာဝါပေးလိုက်ဦးတတင်းကြုံမှာအမတ်တရမုံဖို့ရရခဲ့တဲ့အကြောင်းကိုပြပြလာတယ်မိကပြားရဲ့အင်တာဗျူးလေးနဲ့လည်းတင်ဆက်ပေးရှင်ပါတယ်မိကပြားနဲ့အတူတူနင်းစီမိသမီးလေးတွေကတတင်းကြုံမှာဘသူရီကိုကတော့ခဲ့ရဆိုတာနဲ့ဘသူစီကမုံဖို့ရတာအပျော်ဆုံးပဲဆိုတာကိုလည်းအခုလိုပဲဖွင့်ဟခဲ့ပါတယ်ရှင်ရဟန်းပျော်တာပဲကွာလေငငယ်တည်းကလေမုံဖိုးရတဲ့ကံမပါဘူးတိလားအမလို့လေအဲ့လိုမုံဖိုးရရဆိုရင်အရန်ပျော်တယ်ဒီနှစ်လဲကွာဘသူမှလည်းမကတော့ပြခဲ့လိုက်ဘူးပေါ့နော်အမျိုးတို့ကတော့တယ်နောက်ကိုနေတို့ကတော့တယ်ကိုထက်ကြီးတယ်ကိုချဲန်တို့ကတော့ကတော့တဲ့အချိန်မှာကိုနေတို့မုံဖိုးပေးလို့ကစပြောလိုက်တဲ့အချိန်မှာကိုနေတို့ကပေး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 ဆိုပြီးကျွန်မမုံဖိုးပေးတာမင်းသားတယောက်စီရတယောက်တစ်တောင်းစီရတယ်မမများစီရတစ်တောင်းရတယ်ငါးတောင်းရတယ်ပျော်တယ်အရန်ပျော်တာမနေ့ကဆိုအရန်ပျော်ဖို့ကောင်းတယ်တိလားကိုကိုတိုင်းလည်းလေခလေးလေးဘွားကိုပြန်ရောက်သွားတယ်လို့ခံစားရတယ်။အကိုရေကြီးတို့ရှင်လည်းပြောနေ။ဥမျိုးရှိလို့ရှင်လည်းဥမျိုးမျက်နှာဆိုအရန်ချစ်ဖို့ကောင်းတာဥမျိုးပြုံးတဲ့ပြီးမျက်နှာလေးမှလည်းလေပီတိတွေကုသားသမီးတွေကြောက်ရတယ်ဆိုတာလေ။အရန်ကောင်းတဲ့အစင်လာလေးလည်းဖြစ်တယ်။အရန်လည်းချစ်ဖို့ကောင်းတဲ့ကြည်နူးစရာပေါ့နော်။ပျော်တာထက်စာရင်တော့ကြည်နူးတာပေါ့နော်။အကောင်လုံးကခုံပေါက်ပြီးတော့အဲရဲလေးတွေဆိုလည်းမဖို့တတောင်းစီရတယ်။ထွန်းထွန်းတို့ဆိုလည်းမဖို့တတောင်းစီရ။ဘာပဲဖြစ်ဖြစ်ဒီအကိုရေပြေးတဲ့မဖို့တတောင်းတာဒါအဲ့ဒါငါစေသိန်းလောက်နဲ့ဒါကကံပြီးတယ်ပေါ့နော်အရန်လည်းပြောတယ်နောက်တစ်ခုကလေကိုကျန့်စီရရတာပို့ထူးကြတယ်အရန်ကစီနေတာဒီနေ့ဒီချိန်ကြီးညမတွေကိုလေညာပြီးပဲခိုင်းနေဘယ်တော့မှလေပေးမယ်ပေးမယ်ဆိုပြီးတော့လေနိုင်ငံသားသွားလေဤမို့ရဲ့ကိုကျန့်ပေးမှပြီးရင်ဒီဟာလေးတဲ့ဝါပေးနော်ဆိုသူ့ထုတ်တယ်ဆိုလိုက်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 တဲ့ပေးရဒီနေ့ဒီချိန်ကြီးတခါမှပေးဘူးတခါရဖြေလိုက်တယ်ကိုကျန့်စီရရအတန်ဆုံးပဲဒါတော့ तू ပေးချင်တာမဟုတ် तू မိမစီရအတင်းတောင်းလို့ပေးတာအခုတခါမှာတော့၃ယောက်ပေါင်းလောင်းကျော်ဇက်ကအထုပွေကိုအင်ဂျင်စင်တူနဲ့တက်ရောက်လာခဲ့တဲ့အောင်ရင်နဲ့မောအောင်ရင်တို့တာဖာနှစ်ယောက်ရဲ့အင်တာဗျူးကလေးစိတ်ဝင်စားစရာကောင်းနေပါတယ်။ဘာကြောင့်အခုလိုအင်ဂျင်စင်တူဝက်ဖြစ်တာလဲဆိုတာကိုပြပြထားတဲ့သူတို့နှစ်ယောက်ရဲ့အင်တာဗျူးထဲမှာတာဖာတန်ယောက်စင်တူကိုလည်းတွေ့မြင်ရမှာဖြစ်တာကြောင့်မလို့ဒီအင်တာဗျူးလေးကိုတော့ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးလိုက်ပါရစေ။အဲ့ဒါတော့အခုလိုမျိုးကျွန်တော်ပွဲလို့တက်တဲ့ချိန်မှာအဖေနဲ့ကျွန်တော်တို့လူလူသွားကြတယ်။နောက်အဖေနဲ့ခုလိုမျိုးအင်ဂျင်စင်တူလေးဝက်ချင်တယ်။ကျွန်တော်အိမ်မှာအလူလောက်တော့အောင်အဖေနဲ့ကျွန်တော်နဲ့အင်ဂျင်စင်တူလေးဝက်ဖြစ်သွားတယ်။ကျွန်တော်ပထမတော့နှစ်မျိုးနဲ့အဖေကလေအိမ်မှာလို့တက်ပွဲကိုဖေးရတယ်။ဘာလို့စင်တူဝက်မှာလဲဆိုပြီးတော့ကျွန်တော်တော့ဖြစ်နေသေးတယ်။အဲ့တော့ဒီအင်ဂျင်လေးတွေကကျွန်တော်အတွက်မှာအဖေကအစိုးရကအင်ဂျင်တွေပို့ထားတာ။ပို့ထားကြမှာအဖေပြန်လိုင်းတော့ငါအဖေနဲ့အင်ဂျင်စင်တူဝဲရမယ်ပေါ့။အရင်ကလေးကလည်းငငယ်လေးကလေးကလို့အဖေနဲ့အင်ဂျင်စင်တူဝဲပြီးပွဲတွေတက်နေကြပါ။အခုကကိုက3နှစ်လောက်ဝေးသွားတဲ့ခါကျတော့အဲ့ဒါလေးကိုလေကိုအိမ်မက်ထဲမှာပါတဲ့အရာလေးတစ်ခုပေါ့နော်။အခုတော့ဒီအိမ်မက်လေးကိုကိုအကောင့်ထဲပို့နိုင်သွားတာပေါ့။ဟုတ်။ဒီတစ်ခါမှာတော့အချစ်စရာကောင်းလေးကလေးတယောက်ဆောက်ထိတ်ထားသခင်ရဲ့အင်တာဗျူးလေးနဲ့တင်ဆက်ပေးရှင်ပါတယ်။ထိတ်ထားသခင်လေးကသူ့ရဲ့မိမိကိုနောက်ထပ်ညီမလေးတယောက်မမွေးခိုင်းတော့ဘူးတဲ့။ဘာကြောင့်များဖြစ်မလဲဆိုတာကိုတော့ထိတ်ထားရဲ့အင်တာဗျူးလေးကိုနားထောင်ကြည့်လိုက်ကြရအောင်လေနော်။မလို့ကြည့်ဦးမလို့ကြည့်ဦး။တက်လာဘာဘလို့လဲဆိုတော့လေတက်လာယူဝင်လေးယူဝင်လေးမမေအိမ်မလေးကိုဝဲချပြီးတော့တမျိုးကယူမဆိုင်တော့မှဆိုလို့မမွေးခိုင်းနေတော့လားဟုတ်လားဟုတ်ဟမ်ပြောတယ်ပြင်းမမကောင်းလားပြင်းမကောင်းတာဗောပြောမမေလည်းတမျိုးယူမဆိုင်တော့ဟုတ်တယ်မလားညီမလေးမမွေးနေတော့ပြောရယ်နော်Miss Grand International ပြိုင်ပွဲကို Venezuela နိုင်ငံမှာမြန်မာကိုစားပြုအနေနဲ့ရှင်ပြိုင်နေတဲ့အလားမဲ့မွေးတဲ့ပုံတွေကိုလေဒီနေ့ photo ID တွေဖြင့်တင်ဆက်ပေးလိုက်ပါတယ်ရှင်
င်ပေးခဲ့တဲ့အမှုပညာရှင်တွေရဲ့သတင်းတွေအားလုံးကိုပရိသတ်တွေချင်းနဲ့စားလိုက်မယ်လို့မျှော်လင့်ပါတယ်။နောက်ရနောက်ရဒီမှာလေးအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့သတင်းတွေနဲ့အတူပြန်လာခဲ့အောင်ပါလို့အားလုံးကိုဆက်မြှုပ်ချဖို့ဖိတ်ခေါ်ရင်းနဲ့ဒီနေ့တော့လွတ်ဆက်လိုက်ပါရနော်။ကျေးဇူးအများကြီးတင်ပါတယ်ရှင်။တာ